Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာ page quality အဝါဖြစ်တဲ့ဥစ္စာအစိမ်းအောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲပြီးလို့ရှိရင်ဒီမျိုး copy လာတဲ့ဥစ္စာဘယ်လိုမျိုး fix ဖြစ်အောင်လုပ်သွားရမလဲဆိုမှဒီနေ့ဒီဗီဒီယိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် page quality အဝါဖြစ်တော့ခဲ့တဲ့ copy လာလို့ရှိရင်ကျွန်တော်တို့ Facebook team ကို request review တင်သွားတဲ့အတွက်ကြောင့်အဲ့ဒီ request review လည်းဘယ်လိုတင်သွားရမလဲဆိုမှဒီဗီဒီယိုမှာအားလုံး live group လုပ်ပြီးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page owner တော့သူရဲ့ page မှာအားလုံး video original လောက်တင်တယ်ဒါပေမဲ့တချို့ video မှာသူကိုယ်တိုင်အခြားဗီဒီယိုတွေကို edit လုပ်ပြီး review လုပ်ပြီးတင်တဲ့အခါမှာ edit ပန်းဆိုင်ရာလိုအပ်ချက်ရှိတဲ့အတွက်ကျွန်တော်သူရဲ့ page ကိုဒီလိုမျိုး copyright နဲ့ချိန်ထိတော့ခင်မှာ page ကိုအော်ရဖြစ်တော့ခဲ့တယ်တကယ်လို့ကျွန်တော် page မှာတလထင်နဲ့3ချိန်4ချိန်လောက် copyright လာမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ has been removed ဆိုပြီးကျွန်တော် page ကပျောက်တော့ဖို့နိုင်တယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီ message ပို့တဲ့အပိုင်းတွေ post တင်တဲ့အပိုင်းတွေပိတ်တော့ဖို့နိုင်တဲ့အတွက်ကျွန်တော် active view ဆက်ဖို့လိုရပါတယ်အဓိကဒီနေရာမှာတော့ကျွန်တော် page quality အော်ရဖြစ်တော့ခဲ့ပြီး copyright လာပြီးဖြစ်စေမလားဒီဖြစ်စေ page quality အော်ရအနည်းဖြစ်တော့ခဲ့ပြီးဆိုရင်ကျွန်တော် page မှာcontent အသစ်တွေဘလောက်ပဲတင်နေ post အသစ်တွေ video အသစ်တွေဘလောက်ပဲတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ pass ရောက်တဲ့အတွက်ကျွန်တော်တို့ reach engagement ကျတော့ခင်ဗျဖြစ်ပါတယ်အခုကတော့နှစ်ကြိမ်နဲ့လာထားတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တို့ fix ဘယ်လိုလုပ်သွားရမလဲဆိုပြီးဒီ video အားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ edit ပိုင်းဆိုင်ရာမှာတချို့ဥစ္စာကျွန်တော်ကိုယ်တိုင်လုပ်ပြီးမယ်ဘယ်နေရာလေးမှာ copyright ထိသွားခဲ့တယ်ဆိုတော့အဓိက point နေရာကိုကျွန်တော်တစ်ချက်ယူသွားပြမယ်အဲ့တော့ကျွန်တော်ဒီမှာ KDA Studio ကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ publishing tool လို့ကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ video လေးကိုနမူနာအနေနဲ့ဘယ်နားလေးမှာ copyright ထိဖို့နိုင်တယ်ဆိုတော့ဆက်လက်ပတ်သက်ကျွန်တော်ထောက်ပြပေးမယ်ဖြစ်ပါတယ်အဲ့တော့ edit post ကျွန်တော်တစ်ချက်နှိပ်လိုက်မယ်လို့ရှိရင်ကျွန်တော်ဗီဒီယိုပွင့်လာခဲ့ပြီဆိုလို့ရှိရင်ဒီဗီဒီယိုတော့အားလုံးနားလည်သဘောပေါက်မှာပေါ့နော်ကျွန်တော်ဒီပုံစံအတိုင်း edit လုပ်ပြီးတင်တယ်ဒီလိုမျိုးသူများဗီဒီယိုယူပြီးတင်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဖက်မှာဆိုလို့ရှိရင်ကျွန်တော်ဗီဒီယိုရှိတယ်ဆိုရင်ဒါကျတော့ Facebook team ဖက်ကလည်းလုံးဝလက်ခံတယ်ကျွန်တော်ဒီဥစ္စာကျတော့ဒီတူတယောက် review လုပ်ပြီးတယ်ကျွန်တော်ဒီ creative ပညာလုပ်ပြီးသွားတဲ့အတွက်ကျွန်တော် Facebook team ဖက်ကလည်းလုံးဝလက်ခံတယ်ဒါကျတော့ဘာမှမဖြစ်ဘူးဒါပေမဲ့ပြဿနာပြန်လာမှလည်းဆိုလို့ရှိရင်ဒီဗီဒီယိုပဲနောက်ခံမှာတချင်းလေးပါနေပါဗီဒီယိုအဆုံးနားလေးမှာလူတိုင်းသိမှာပေါ့နော်ဒီဗီဒီယိုပေါ့နော်ကျွန်တော်ဒီဥစ္စာတစ်ချက်ဖွင့်မှာဘယ်နားလေးမှာအဓိက point နေကျွန်တော်တစ်ချက်တော့ပြပါမယ်အဓိကဒီနေရာလေးမှာတော့တချင်းလေးလာတာပေါ့နော်လူတိုင်းသိမှာပါဒီနေရာလေးမှာတချင်းတူ TikTok ကတချင်းလေးပါတာပေါ့နော်အဲ့တချင်းနဲ့ပတ်သက်ပြီး copyright တိဖို့နိုင်တယ်ဒီဗီဒီယိုမှာဘာကြောင့် copyright မလာလဲဆိုလို့ရှိရင်ဒီတချင်းကနောက်ကတချင်းက10 second ပဲရှိတဲ့အတွက်ကြောင့်မို့10 second မှာ copyright မလာပါဘူး10 second နဲ့ကြော်သွားခဲ့တဲ့12 second 13 second 15 second ဆိုရင်တော့ copyright issue လာတာပေါ့နော်ဒီဥစ္စာ10 second ပဲရှိတယ်လို့ကိစ္စမရှိပါဘူးဖြစ်ဘူးတကယ်လို့ကျွန်တော်ဒီပုံစံအတိုင်း review လုပ်ပြီးတင်နေဆိုလို့ရှိရင်တော့နောက်ခံတချင်းတွေကိုဖျောက်ပြီးမှသူတို့စကားပြောတော့ကိစ္စမရှိဘူးနောက်ခံတချင်းအဓိကဖျောက်ပြီးမှကျွန်တော်ဒီလိုမျိုး review ဘာညာလုပ်ပြီးမှတင်တော့မယ်ဆိုလို့ရှိရင်တော့ကျွန်တော် page 100% looking ပါတယ်ဒါပေမဲ့နောက်ခံတချင်းပါလို့ရှိရင်တော့အနည်းနဲ့အမြန်တချို့ page ဆိုတော့တင်တာနဲ့တရက်တည်းတစ်ခါတည်းဒီ copyright match ဖြစ်တယ်ဆိုမှ strike လာတယ်တချို့ကြောက်လည်းတင်ပြီး15ရက်နေ45ရက်နေတလန့်နေမှလာတယ်ပေါ့နော်ပြောမစင် Facebook team ဖက်ကလည်းအခုနောက်ပိုင်း auto system နဲ့တွားတဲ့အတွက်ကြောင့်မို့နည်းနည်းကြာတာနဲ့နည်းနည်းမြန်တာပဲရှိတဲ့အတွက်ကြောင့် copyright လာမယ်အတွက်ကြောင့်အထူး view ဆက်ဖို့လိုအပ်ပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီး video ဘယ်လို edit လုပ်ပြီးတွားရမလဲဆိုကျွန်တော် channel ကျွန်တော် page မှာ video တင်ထားပြီးတဲ့ဥစ္စာရှိရဲဒါပေမဲ့ဒီ page owner ကျွန်တော် service လာအတက်ခါမဲ့ဒီ page owner အသေးစိတ် video နဲ့လုပ်ပြီးမှဘယ်လို edit လုပ်ပြီးတွားရမလဲဆိုအားလုံးကျွန်တော်ရှင်းပြပြောထားတဲ့အတွက်ကြောင့်ဒီ page owner အားလုံးနားလေသဘောပေါက်မှာသူရဲ့ page မှာအားလုံးကဒီ content လေးကိုတေချာလေး edit လုပ်ပြီးတင်ထားတဲ့အတွက်ကြောင့်မို့ဒီ page မှာအမှားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးလုပ်ပြီးသွားတဲ့အတွက်ကြောင့်မို့ဒီ page ကိုကျွန်တော် request review ဘယ်လိုတင်သွားရမလဲဒီ copyright လာတဲ့ဥစ္စာပြအောင်ဒီ page quality အဝါဖြစ်တဲ့ဆိုပြအောင်ပြီးလို့ရှိရင်ဒီ page မှာ reach the mission နဲ့အရင်ကထက်ဆိုင်ပို့ပြီးကောင်းအောင်ဘယ်လိုလုပ်သွားရမလဲဆိုပြီးကျွန်တော်I feel Timothy step လို့ပြီးကျွန်တော်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်လိုက်ရှိ add tab ကိုကျွန်တော်ဒါလိုက်ယူတော့ပြပါမယ်ဒါကြောင့်ကျွန်တော်ဒီ copyright လာလို့ရှိရင်ကျွန်တော်ဒီ link က affiliate တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒီမှာ from ဆိုတစ်ချက်နှိပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ corporate affiliate form ကိုရှိရအောက်မှာတစ်ချက်ဒီဥစ္စာတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် patient နာမည်ထည့်မယ် email ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာ patient URL link ထည့်မယ်ပြီးလို့ရှိရင်ကျွန်တော် affiliate ဒီမှာစာသားထည့်မယ် page quality online ဖြစ်တော့ထည့်မယ်အဲ့တော့ကျွန်တော်အားလုံးမှာ step လို့ကျွန်တော်တစ်ချက်သွားလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်သူရဲ့ page နာမည် copy ကူးလိုက်မယ် page နာမည်ကကျွန်တော် page မှာပါတဲ့အတိုင်းစာလုံးအသေးဆိုစာလုံးအသေးစာလုံးအကြီးဆိုစာလုံးအကြီးအတိုင်းရေးပြီးထည့်သွားရမှာเนาะတချို့ဆိုရှိရကျွန်တော်ဒီ page မှာကျွန်တော်စာလုံးအကြီးဖြစ်တယ်ကျွန်တော်ဒီမှာရေးပြီးတဲ့စာလုံးအသေးဆိုလို့ unguide မဖြစ်လို့ရှိရင်လည်းကျွန်တော် page review ထည့်မရောက်ပါဘူးရောက်ပြီးမှလည်းသူတို့ဘက်ကလည်း review မလုပ်ပေးပါဘူးနောက်တစ်ခုကျတော့ကျွန်တော် Facebook team ကို request review တင်မှာဆိုလို့ရှိရင်ကျွန်တော် personal Facebook account ID တင်ထားပြီးတဲ့ဖြစ်မယ် upload ဖြစ်မှတည်းကျွန်တော် Facebook team က accept လုပ်တဲ့အတွက်ကျွန်တော်တို့ ID တင်ပြီးသား account နဲ့ admin နဲ့ပဲကျွန်တော် request review တင်မှာလို့ကျွန်တော်ပြောချင်ပါတယ်ပြီးလို့ရှိရင်ကျွန်တော် email တစ်ခုကျွန်တော်ထည့်သွားမယ်ကျွန်တော်လက်ရှိသုံးတဲ့ email ဒီ email ဖြစ်တဲ့ကျွန်တော်ဒီ email ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL link ကိုကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်အားလုံး page လုပ်မယ်
ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ့်အတွက်ကြောင့်မို့စာသားကျွန်တော် ascended ready လုပ်ပြီးထားတာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်ဒီစာသား ready လုပ်ပြီးထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL link ကျွန်တော်တစ်ချက် edit လုပ်ပြီးကျွန်တော်သွားလိုက်ပါမယ်ပြီးလို့ရှိရင်ဒါလေးကျွန်တော်တစ်ချက် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာနာမည်လေးတစ်ချက် changes လုပ်ဖို့လိုအပ်တော့နော်ကျွန်တော်ဒီမှာဆိုရင် affiliate တင်မဲ့နာမည်တစ်ချက်ထည့်သွားမယ့်အတွက်ကြောင့်မို့ဒီ page ရဲ့ဒီ owner နာမည်ကျွန်တော်တစ်ချက်ယူပြီးထည့်လိုက်ပါမယ်okay ပြီးလို့ရှိရင်တော့ကျွန်တော်ဒီနေရာလေးမှာကျွန်တော်တစ်ချက်နာမည်ကို edit လုပ်ပြီးထည့်တော့ခဲ့ပြီဆိုလို့ရှိရင် okay ဒီမှာအားလုံးပြီးပြီဆိုရင်တော့ကျွန်တော်ဒီ user လေးကျွန်တော်တစ်ချက် copy ကူးပြီးမှအခုနဲ့နေရာတစ်ချက်ပြန်သွားမှ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ page quality အဝိုင်အဖြစ်တဲ့ဥစ္စာကျွန်တော်တစ်ချက် screenshot ဆွဲပြီးထည့်ပေးပါမယ်ဒီ step တွေတေချာလေးလိုက်နိုင်ပြီးသွားပြီးတော့တချို့ရှိရပါတော့ဒီနေရာကငါတည်တာပဲဆိုမှ video skip လုပ်ပြီးသွားလိုက်ခဲ့တဲ့အတွက်ကြောင့်သူတို့ page ကမစင်မကြံခဲ့ကျွန်တော်ဒီတချို့နေရာမှာဆိုလို့ရှိရင်ဘယ်လိုပြောရမလဲဒီ update လာတဲ့အတွက်ကြောင့်ကျွန်တော် update အလိုက်ကျွန်တော်တွားရတဲ့အတွက်ကြောင့်ပေါ့နော်ပြီးတော့ချင်းတစ်ချက်နေမယ်ပြအခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာတစ်ချက်နေဒီထည့်မယ်okay ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်နာမည်တစ်ခုကျွန်တော်ထည့်သွားအဲ့ဒါကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ကျွန်တော်ဒီ sign ထိုးတဲ့အနေနဲ့ကျွန်တော်ထည့်ပြီးသွားမယ့်အတွက်ကျွန်တော်တစ်ချက် page လုပ်ပြီးထည့်မယ်ပြီးရင်ကျွန်တော် send ဆိုပို့လိုက်ပါမယ်okay ကျွန်တော် case မှာဆိုရင် from submit successfully ပဲကျွန်တော်တို့ပို့လိုက်တဲ့ဥစ္စာကျွန်တော်ပြန်တန်း email မှာ receipt ပါညာလုပ်ပြီးဆိုပြီးပြောတယ် okay ကျွန်တော်ဒီ step ပြီးတော့ခဲ့ကျွန်တော်ပြီးတော့ခဲ့ပြီနောက်တစ် step တစ်ခုကျကျွန်တော်ဒီ page quality OR ဖြစ်တဲ့ဥစ္စာမှာကျွန်တော်ဒီ computer standard violation ပေါ့နော် computer standard violation ဆိုအလွယ်ကူဆုံးစကားနဲ့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ကိုယ်ပိုင် content မဟုတ်ဘဲ third party ရဲ့ခွင့်ပြုချက်မရှိဘဲသူများ content ယူပြီးသုံးတဲ့အတွက်ကြောင့်ပေါ့အခုနလိုမျိုးပေါ့နော်ကျွန်တော်တို့ဒီ video တော့ကိုယ်ကိုယ်တိုင် edit လုပ်ပြီးကိုယ်ကိုယ်တိုင် creativity လုပ်ပြီးတင်ပေမဲ့ဒါပေမဲ့သူများရဲ့ video review လုပ်တဲ့သူများရဲ့ video နောက်ခံတခြင်းလေးပါတဲ့ကျွန်တော် copyright ထိလိုက်အဲ့နောက်ခံတခြင်းလုံး off လုပ်ပြီးပြင်ပေးပါလို့ကျွန်တော်ပြောချင်ပါတယ်เนาะကျွန်တော်နောက်ထပ်ကြိမ်ပြန်ပြောပြဖြစ်ပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီ page quality hour ဖြစ်တဲ့အတွက်ကျွန်တော်တစ်ချက်ပြန်မှာ request ပြီးသွားပြီးတင်ရမှာမယ်အဲ့အတွက်ကျွန်တော်သူ့ရဲ့ဒီ page ရဲ့ URL link ကိုတစ်ချက်ပြန် copy ကူးမယ်ပဲပြီးလို့ရှိရင်တစ်ချက်ပြန်သွားပြီးမှ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားကျွန်တော်တစ်ချက်ထည့်သွားရပါမယ်အဲ့ဒီစာသားကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ့်အတွက်ကျွန်တော်ဒီမှာ URL link ကျွန်တော်တစ်ချက် changes လုပ်လိုက်ပါမယ်အခုနဲ့တော့ကျွန်တော်ထည့်တဲ့ဥစ္စာဒီအပေါ်စာသားဖြစ်တယ်အခုတစ်ခါဒီအောက်ကစာသားဖြစ်တဲ့ပြီးလို့ရှိရင်ကျွန်တော်ဒီနာမည်လေးကျွန်တော် check copy ကူးပြီးမှဒီမှာ page လုပ်ပြီးထည့်လိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီဥစ္စာအားလုံး copy ကူးမယ်ထပ်ပြီးကျွန်တော်ဒီနေ့ပြောလိုက်မယ်စလုံးအသေးအကြီးတခြားလေးခွဲခြားပြီးတွေ့ရပါမယ်စလုံးအသေးအကြီးကျွန်တော်မားလို့မရဘူး space ခြားအစားကျွန်တော်မားလို့မရတဲ့အတွက်ကျွန်တော်တခြားလေး complete ဖြစ်အောင်ထည့်ပြီးသွားမယ်ကျွန်တော်အစားလုံးကလည်းကျွန်တော်မတိခဲ့တဲ့အချိန်မှာ Facebook team နဲ့ live chat ထိုင်နေတာ Facebook team ကကျွန်တော်လုံးဝ detail explain လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ပြောပြတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် URL link ဒီ screenshot ထည့်မယ်ပြီးပြီဆိုရင်ကျွန်တော် send ဆိုတာပို့မယ်ခင်ဗျဒီ step လေးကျွန်တော်ဒီမှာဆိုရင် from submit successfully ကျွန်တော် okay deposit အတိုင်းပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ email မှာကျွန်တော်ဒီစာ receipt လုပ်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ Facebook ရဲ့ chat box မှာတစ်ဆင့်ကျွန်တော်တို့ဒီသူတို့ support box မှာစာပို့လိုက်အဲ့မှာကျွန်တော်တစ်ချက်ကြည့်မနောက်တဲ့လိုအပ်တဲ့ဘာနဲ့ပတ်သက်ပြီးကျွန်တော်တို့ဒီပြောမယ်ဆိုလို့ရှိရင် page code အဝိုင်ဖြစ်တဲ့ဥစ္စာနဲ့ page ရဲ့ URL link ထည့်ပေးလိုက်ပြီးဆိုရင်ကျွန်တော်အဆင်ပြေတယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားလေးတစ်ချက်ထည့်ပေးလိုက်ဆိုရင်သူတို့ဖက်ကလည်းတေချာလေး review လုပ်ပြီးမှကျွန်တော် page ကိုပြန်မယ်သူတို့က publish ဘာညာလုပ်ပေးတယ်အစင်းရဘာညာလုပ်ပေးတယ် reach တွေအင်္ဂါထက်ဆိုင်ပို့ပြီးကောင်းအောင်လုပ်ပေးတာပေါ့နော်ဒါပေမဲ့ဒီ page မှာ reach ကတော့အတင်ရှိပါတယ်ပေါ့ဒါပေမဲ့လည်းသူ့ရဲ့ page မှာဆိုလို့ရှိရင်တော့အားလုံးကလည်းအဆင်ပြေပါတယ်ပြီးရင်ဒီဥစ္စာ close လုပ်ထားဘာကြောင့်လဲမသိဘူးပေါ့နော် okay ဒီနေ့ဒီ brand ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမိတဲ့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတကူကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်